မင်္ဂလာပါရှင်။ဆရာမဘောထွန်းဘာသာပြန်ရေးသားထားတဲ့ဆရာဝမ3ရောင်ဆိုတဲ့စာအုပ်ကလေးကိုအပိုင်း23အနေနဲ့တင်ဆက်ပေးပါရစေရှင်။မယ်လိုရီသည်အပြန်အလှန်စဉ်းစားပြီးနောက်သူ့စီမံကိန်းသည်ကျင်းသေးပေါအောင်မြင်နိုင်သည်ဟုဆုံးဖြတ်လိုက်၏။သူသည်လုပ်ငန်းစဉ်အဆင့်ဆင့်ကိုစစ်စစ်ဆက်ဆက်နှင့်အသေးစိတ်လောက်ကိုင်းသည်ကက်တည်ဆုံးရခြင်းသည်သူနှင့်လုံးဝမပတ်သက်နိုင်သူ့အပေါ်တန်တရားဝင်စရာလုံးဝမရှိနိုင်ဟုစိတ်ချယုံကြည်သည်စေးယုံပစ္စည်းကမ်းမှလိုအပ်သည့်စေးရဖို့ကိစ္စကတော့အလွန်စွန့်စားရမည်ကိစ္စဖြစ်၏အဘဲကြောင့်ဆိုသောဒေါက်တာဘိုးမင်းအရေးအခင်းပေါ်ပေါပြီးကလေးကလုံကြုံရေးအဆောင်အရှောင်းအထူးတင်းကျပ်ထားခြင်းကြောင့်ဖြစ်သည်တနင်္ဂနွေမနက်တွင်မယ်လိုရီသည်သူနေထိုင်သည့်မြို့နယ်ဝန်းကျင်မှစေးဆိုင်တစ်ခုခု၌စေးဝယ်ဖို့ထွက်လာခဲ့သည်အများစုမှာတနင်္ဂနွေနေ့တွင်ပိတ်လျက်ရှိသည်စေးဆိုင်6ဆိုင်လောက်တွေ့ပြီးမှတနင်္ဂနွေနေ့မပိတ်သည့်စေးဆိုင်တစ်ဆိုင်တွေ့၏အယောင်ကောင်တာနောက်မှဆန်ရှင်ကမင်္ဂလာပါခင်ဗျာပါစင်းများလူချင်းပါတလေဟုတ်ကဲ့ကျွန်တော်ကဒီနားကလူနာတယောက်အတွက်ဆေးဝယ်ခြင်းလို့ပါသူကစာရွက်တရွက်ယူပြီးဆေးညွှန်ရည်သည်ဒီလိုနေ့တွေမှာဆရာဝန်တော်တော်များများအိမ်တန်ရာရောက်လိုက်မကူကြပါဘူးဟုတ်ပါတယ်ဒီကိစ္စကအလွန်တနာစီရမို့ပါမိသားစုကလည်းလုံးဝဘယူမဆိုင်ကြတော့ဘူးသူကစင်းညိုစာရွက်တံပေးလိုက်ဆိုင်ရှင်ကစာရွက်ကြည့်ပြီးခေါင်းညိသည်ဒီစေးရဖို့အချိန်သိမကြဘူးကျေးဇူးပါပဲအဆင့်တက်ထိုနေ့ညနေတွင်မယ်လိုရီသည်စေးယုံသို့ခေတ္တဝင်သည်10မိနစ်လောက်သာကြာသည်ပြန်ထွက်လာသောအခါသူ့လက်ထဲတွင်အထုပ်ကလေးတစ်ထုပ်ပါလာ၏အစ်စ်နှင့်မယ်လိုရီသည်ကက်နှင့်အတူထရိတ်ဒါဘစ်ဟိုတယ်၌ညစာသွားစားရန်ချိန်ပြီးနောက်သူကကြိုတင်သွားပြီးစောင့်နေ၏မကြာမီတွင်ကက်သည်သူနေထိုင်သည့်စပွဲသို့လျှောက်လာသည်ဒီနေ့တော့ဒီကောင်မနဲ့နောက်ဆုံးညစာစားပွဲပဲသူကထာယာမှထသွားပြီးနွေထွေးသောအပြုံဖြင့်ဟယ်လိုယမင်းရုပ်ကလေးဒီနေ့တဲလေချောနေပါလားမှန်သည်ကက်ကဒီနေ့တကယ်လဲလှနေ၏ဆွဲစားမှုအပြည့်ရှိ၏ဒီကလေးမှစံပြမယ်တောင်ဖြစ်လောက်တယ်ယမအားလေကောင်းနေသူ့မှာမရှိတာကပတ်စံပတ်စံမယ်အခန်းထဲရှိအချာမိမတွေကကင်နှင့်သူတို့ကိုခဏခဏလှဲ့ကြည့်နေတာကိုကက်သတိထားမိ၏သို့တော်လေကင်ကအချာမိမတွေကိုလုံးဝမကြည့်ကက်ကိုသာရှွန်ရှွန်ဆဆကြည့်နေသည်တိတ်ချစ်ဖို့ကောင်းတဲ့ယောက်ျားအရင်အတိုင်းပဲလုံးဝမပြောင်းလဲဘူးဒါနဲ့ဒီနေ့ဘယ်လိုလဲလုံးရကန်ရတာအဆင်ပြေရဲ့လားမယ်လိုရီကမေးသည်ကက်ကတက်မတစ်ချက်ချလိုက်ပြီးတော့မှဟူးသိလို့များတယ်မနက်ပိုင်း3ကြိမ်ညနေပိုင်း2ကြိမ်ခွဲစိတ်ခဲ့ရတယ်ဒါနဲ့စောတော့စောသေးတယ်မဒါပေမဲ့ကျမအဝတ်လဲတော့မောင်ရင်သွေးလေးကရုန်းကန်နေတယ်လို့ပဲမယ်လိုရီကပြောင်းလျက်သူကအပြင်ထွက်ချင်လို့ဖြစ်မှာပေါ့ကျမတို့အထွာဆောင်ရကြည့်ရင်မကောင်းဘူးလားတတလေးလားမိမိလေးလားဆိုတာကြိုသိရတာပေါ့ဒါမှကျမအဝတ်အစားတွေကြိုဝေထားနိုင်မှာသိကောင်းပေါ့ဗျာတတ်ထက်ကင်းကျမတို့လက်ထက်ရဲ့တတ်မှတ်လို့ရပြီလားကျမကတော့မြန်နေသမျှမြန်စီခြင်းနဲ့မောင်ရင်ပြဿနာမရှိပါဘူးနောက်အပတ်ကျတော့ကိုတို့လက်ထက်ခွင့်တောင်းလိုက်ရုံပဲပေါ့အမလီဝမ်းတာလိုက်တာမောင်ရင်သူကရုတ်တရက်တတိယပြီ
ကျမတို့၃ရက်လောက်ခွင့်ယူပြီးဟန်နီမူထွက်ကြမယ်နော်။သိမ့်မဝေးတဲ့အော်ရီဂွန်တို့ဝါရှင်တန်တို့လိုနေရာမျိုးပေါ့။မင်းမှားနေပြီ။ငါကဇွန်လထဲမှာလော်ရင်းနဲ့ဟန်နီမူထွက်မှာ။ French Riviera စိတ်ကမ်းမှာကိုပိုင်ရွက်လီစီးကြမှာ။ဒီစီစဉ်သိကောင်းနေ။ကိုစေးရုပ်ကြီးကိုကြိုးပြောလိုက်မယ်။ကက်ကမယ်လိုရီဤလက်ကိုဆုပ်ငင်းရင်ကျေးဇူးတင်ပါတယ်မကျမကမောင်အတွက်ဒီကဘာမှာအကောင်းဆုံးဇနီးဖြစ်အောင်ကြိုးစားပါမယ်နော်ဒါပေါ့ဒါပေါ့သူကပြုံးပြီးကဲအသေးရွက်တွေလေးမြင်းများဆန်းဆန်းပါဦးဒါမှကိုတို့ရင်သွေးလေးဝဝကိကိကြက်ကြက်မမာလေးမွေးလာမှာသူတို့9နာရီမှာဟိုတယ်ကပြန်ထွက်လာကြသည်တိုက်ခန်းနာရောက်တော့မယ်လိုရီကဖစ်နဲ့ဟန်နီတို့မရှိတာသိချရဲ့လားဟင်သိကြပါတယ်ဖစ်ကဆေးရုံမှာအရင်တင်တာဝန်ကြတယ်ဟန်နီကိုတော့ကျမတို့2ယောက်တည်းရှိနေခြင်းတယ်လို့ပြောထားတယ်ဟိုက်မယ်လိုရီမျက်နှာပြက်သွားတာကိုကက်သတိထားမိပြီးဘာဖြစ်လို့လဲဟင်ဟဲ့ဘာမှမဖြစ်ပါဘူးမင်းကိုကိုပြောထားတယ်မဟုတ်လားကိုရိုနှစ်ယောက်တည်းရှိနေခြင်းတယ်လို့လေသတိတော်ထားရလိမ့်မယ်ကြက်ကြက်သတိထားရလိမ့်မယ်ကဲခက်မြန်မြန်လေးသွားလိုက်ကြရအောင်မယ်လိုရီဤအလင်းလိုမှုကြောင့်ကက်ဤရင်ထဲနှွေးထွေးသွား၏တိုက်ခန်းသို့ရောက်တော့မယ်လိုရီကကိုတို့အိတ်ခန်းထဲတန်းသွားကြရအောင်ကက်ကရေးပြီးသိကောင်းတဲ့စိတ်ကူးပဲကက်အဝတ်အစားလဲသည်မယ်လိုရီကကြည့်နေရင်တွေးမိ၏သိတောင်းတဲ့မိမပဲခလေးကြောင်ဒါရီအားလုံးပျက်စီးရတော့မယ်မောင်လဲအဝတ်အစားလဲဦးလေလဲရမှာပေါ့သူဖြည်းဖြည်းချင်းအဝတ်လဲနေသည်ငါလုံမှလုံနိုင်ပါမလားသူအကြီးအကျယ်စိတ်လှုပ်ရှားနေသည်ငါအခုလုံမဲ့အလုပ်ကငါကြောင့်မဟုတ်ဘူးသူကြောင့်ငါကအချိန်မီဖြတ်ချဖို့ပြောတယ်သူကလုံးဝလက်မခံဘူးသူအိပ်ရာပေါ်တွင်ကက်ဘေးမှဝင်လှဲလိုက်၏ချစ်ရလားမသိချစ်အများကြီးချစ်ကဘာကြီးလောက်ချစ်ဒါနဲ့တခုခုတောက်ကြရင်ကောင်းမယ်ဟေးအေးကျမမတောက်ချင်ဘူးဟောဒီမှာကလေးရှိတယ်ဒါပေမဲ့ဒါကအောင်ပွဲအထိတ်မှတ်ပဲနည်းနည်းလေးဆိုရင်ဘာအနေမှမရှိပါဘူးအချစ်ရယ်ကဲတုံဆိုင်ဆိုင်ဖြစ်နေသည်ပြီးတော့မှဒါဆိုလဲလှုပ်လေနည်းနည်းလေးပေါ့သူအိယာမှာလူလဲထမီလို့တော့မယ်လိုရီက"အိုးနင်းနင်းသွားမလုပ်နဲ့ကိုပဲသွားလုပ်လိုက်ပါမယ်"မယ်လိုရီအခန်းထဲကထွက်သွားတော့ကက်ကတွေးကြံရင်း၏ဒီကဘာမှာငါဟာကံအကောင်းဆုံးမိမှာပဲမယ်လိုရီသည်အရက်ခန်းကလေးသို့ရှောက်လာခဲ့၏အရက်နှစ်ခွက်ထည့်သည်ဘေးဘီကိုမျက်လုံးကစားကြည့်လိုက်သည်ကျေနပ်သွားသည်ထို့နောက်သူ့ကြက်ကက်အင်ကြီးတင်ထားခဲ့သည့်ဆိုဖာခုံရှည်စီသို့လျှောက်လာသည်အိတ်ကက်ထဲမှဆေးပလင်းကလေးကိုယူသည်စီးတွေကိုကက်ဤဖန်ခွက်ထဲလောင်းထည့်လိုက်သည်အရက်ခန်းသို့ပြန်လာပြီးဖန်ခွက်ကိုဇွန်းနှင်းမှွေသည်နန်းကြည့်သည်ဘာအနမ်းမှမရဖန်ခွက်နှစ်ခွက်ယူပြီးအိတ်ခန်းသို့ပြန်လာသည်တစ်ခွက်ကိုကက်အားကမ်းပေးလိုက်၏ကျမတို့ရင်သွေးလေးအတွက်တောက်ကြရအောင်ကောင်းတယ်ကိုတို့ရင်သွေးလေးအတွက်ကက်ကဖန်ခွက်ကိုမော်၍တကြိုက်တောက်လိုက်သည်မယ်လိုရီကရင်တလက်လက်ဖြင့်စောင့်ကြည့်နေ၏ကျမတို့တင့်တော်တဲ့တိုက်ခန်းလေးတစ်ခန်းရှာကြမယ်သူက
อีเจมูดูตันเพียงเปียวดีเอรีนาวคลีเดียนคังโกจม่ากูไรจะจานานามูมันเป็นเสมจม่ารู้ก็คลีเปียสีอ่างลุ่มแรงพูนออกมาน่าเท่ดีใจถ้าต่อไหลดีเข้าใจบ่เข้าใจบ่ตัวก็แกอาอันนี้แกเก๋แค่ยังแล้วลูกค้าสายอะไรด่าเลย ได้เปล่าบ่มองยังจะมาก็จะมาดูด้วยได้ปีด้วยปูนี่ด้ะคุรอคุรอลงว่าลงว่ามาปูรอวะบุถ้าบ่ป้ามาปูเสียไม่ใช่รอวะบุแกยักคนหนุ่ยลีลาดีเก๋จะมาบรรลุเพียงในแม่ไม่ตีบุตัวแต่ตรงตรงเย็นเย็นเพียงนี้ดีโทน่าจะกูโลยิงโทลาดี มีแต่ตะลงไปโดนมากูสั่งโน่นมาไม่ฮอบผู้แกก็แต่อันจะออกจีไรไปป้าเช่ป้าป้าเบี้ยวเลยมิงก็อากงลงจะซีบีไรด่าเบ้เพี้ยเพี้ยซีบีไรเด้กูโกตูมาหาไหนเนาะมิงก็งั้นแหละเทก้าพี่ไม่รู้ดอกบุป้าป้า งั้นแหละเธอก็ประตูมาพี่ไม่รู้ดอกบุจะมาจะมากูเก๋เก๋ตัวอูกาเก้าบ่ตัวพี่จ้าตัวดีเมลูรีก็นายกูจีไลดีเชิงดูมีอะไรจันดี ฮันนี่ดีแต่แค่ตัวยืนทรงยาวลาบีเยี่ยโจกันแน่ด้วยตัวใหญ่เทเลนี่ดีก็อีอลังกูตัวใหญ่อีอลังบีด้วยแต่เองเชื่อทรงลีดช่างเลตัวใหญ่ดีก็ดีแต่เองมาตัวหลวมบีเตี้ยสูงนี่จริงพี่ดีฮันนี่ดีจะตีตีก็ไม่ได้จีเย็นนี่มีดีพยาพยาพี่สุราจีลาตั้งยังจีเย อลังบีด้วยดูเท่าไทยลายบีแกอีแล้วก็วูกูตรงตรงเย็นเย็นสันจีดีตุยลงว่ามะโคเนาะเอแกนตัวอเมียนเปียนลาบีนั่นแบบกูติดติดตัวพงกอกเสดีกูติดติดอี้บ่เจ้าจ่าแต่ฮันนี่ดีอยู่ดีเย่เลี้ยเพี้ยขันยาตัวไม่ได้เย่บีสกามยอนายพี่นี่ดี ฮัลโหลกูติดติดอี้บ่ฮัลโหลแกบ้าจะมาที่มาตูอัตเตอร์ชิวเจนนี่ดีตูตูเต้นนี่บีประตูเลยประตูเตะอะไรแกขมย้ายจังเตะอะไรมาห้องผู้ลุงนายแม่กับบ้าอเมียนสงลาบ้า ดีมาฮันนี่โทรศัพท์เปลี่ยนชาเลยดีและตรงตรงเพียงเสียงตัวพงศ์เสียดีเจ้าท่าดีละตัวแตงก็ตัวตัวกันเลยขนาดนี้เนาะฮันนี่โทรศัพท์กูติดติดสกันท่าดีนั่นมันนี่แค่จะมาเป็นอีแตงกูจ่ายดีเจ้าท่าดีละวะ เบชเมเมเองกูจะเช่นไรล่ะเลยวะฮันนี่ป้าบ้าเพี้ยนี่รู้เลยแกเตบีป้าเบชอาอาจีเต็นตัวอีไปรู้ตูตูเพี้ยชาเพี้ยชาบงยาเลยโอ้พยายีฮอบีกูจะเช่นไรกันไหม เปชยาวตัวรอเย็นเนี่ยส่งดาวเดียวเนี่ยเสียสิอาชีเดียวดูกูด้วยยาอีฮันนี่กูรอตัวเอกันเนี่ยมาเสียงยิ่งสีปีทายาดีเสียสิอาชีก็แกอีหลังบ่มาแต่ยังเดินเจียมยาชิมชีชาพุยจิชูนี่ดีตัวอย่างทุนนี่ดีเยี่ยชูคันเดียวเปชเวลารอ
送到个莫吉的。看你还干不得嘞？别个阿郎干过十几年的，都面那对手多的。怎么找他的啦？你也看嘛你的？他说找他真那个姑娘来嘛呗，真那爷爷是白嘛。你妈你的，好牛的美国，真那明明老爸妈没呀不？都这样悄悄骗你的，是阿公个年纪比他大的。谁谁啊，把他接哪里？都你妈你的啦，好给。我妈今年应对的也多没，我表来的。这样的咯，都个可怜的家人来丢的。爷爷是半个表弟，被爷爷的，我那个也还来得了奶奶的，阿丹家罗妈是个表奶奶。怎么了，龙王没有么？半个。阿丹家阿哥开进那边了嘛？他怎么用那嘞？都个可怜的路子呐！阿姑嘛，都懊恼几年了的。大妹妹可怜皮个罗没路子么？可怜皮好啦！到达金梅路里，都个一马给罗使用马路的，比罗都个结果那么差钱么？该来想我的要吧？这个路都跟我撇下去了嘛，啊，苦路依旧看的嘛，都看都撇下蛮好不？别个我讲过开眼耶，这个啥个又有么撇来么？这苦苦了，这苦苦呗。谢谢哎呀，是个阿郎辈嘛，他也来的，都看都路大了撇来呢，把撇路来说了，都嘛跟我是的，路对嘛走路。哎，那龙王好不？别个看妈妈表来的，都一早这么多阿龙弟的，爷爷是半个别个阿哥开的。今年伢弟嘛，都得要点事的啦。没好不？到庄梅罗里呢，请他嘞。梅罗里的，哎呀，太准来耶！伢你两个皮也伢个。原来懂得你，都老爷深深的，啊，对谁比比一一是的，有宝哈宝，这乖妈妈媳妇都对查宝兄弟，我眼前的呀，一般嘛都过来，没乱没对，可有送人没面嘛的家的，第一前提，一般嘛把咱妈妈家呀的地嘛都算你。都对路嘛没送对看，这个嘛路口靠老米的包出来的，东京地的米币嘛都一夜包个路来他来的，伢爱我用几个我币，一看他嘛出来个伊，到达没路里吧啦？那边嘛没得，好吧嘞 ，San Francisco 也会也也是白嘛。也不会干啦，都一等准，俺阿等多等吧的，都这个分别的，也也是个，都也都的这个别的，这那问路也没啦，问吧，把给啥西路嘞？到这很大个对吧的啦，对吧的，都面那准，俺熬夜包多的，都把骗你路嘞。今天呀，叔叔伯伯，到这都耐心地看的啦。好个，裴阿姨，都把骗你路嘞，真那个表三妈。阿妹个那天被压的，什么高马步，都跌多少米？嘿，都跌多少米？骗内幕，真那没用内幕，都不露皮压的嘞边。天压的个咯，高温天差不没，哎哒，这来的脚皮多大呗？哦，不要不要，都过来谈一谈，谈下来的。这真诺阿妈，真诺阿妈，爷爷是个都过细细细细阿个看的。旁边路找到阿妈皮阿达嘞，好个，
ပြောင်းကားဒီလိုပါကျွန်တော်ဒေါက်တာဟန်နာနဲ့ကျွန်တော်တို့ကလက်တက်ဖို့သဘောထူထားကြတာပါကျွန်တော်ကသူ့ကိုပြောပါတယ်လောလောဆယ်ကလေးယူဖို့မသင့်သေးဘူးလို့ကျွန်တော်ကစောင့်စီခြင်းနဲ့အဲ့ဒါသူ့လက်သဘောထူပါတယ်ကျွန်တော်သူ့ကိုဆေးရုံသွားပြီးလူနာတွေကိုစောင့်ရှောက်ဖို့ပြောပါတယ်ဒါပေမဲ့သူကအဲ့ဒါလိုလုပ်ဖို့ဆုံးဖြတ်လိုက်တာကိုကျွန်တော်တော့လုံးဝမယုံနိုင်အောင်ပါပဲ ဒေါက်တာတိုက်ခန်းကဘယ်ချိန်ပြန်လာသလဲစနေနေ့လောက်ရှိမယ်ထင်တယ်သူ့ကိုတိုက်ခန်းရှင်မှာချပစ်ခဲ့ပြီးကျွန်တော်ပြန်လာခဲ့တာပဲဒေါက်တာကတိုက်ခန်းနဲ့မွေးမူလားမွေးမှာဘူးဒေါက်တာဟန်နာကသူဘာလို့ချင်နေဆိုတာပြောသလားဘာဘာကြောင့်အေးဘာမှမပြောပါဘူးရဲရာရှိကအိတ်ကက်ထဲမှာ ကပြားလေးတစ်ခုထုတ်ယူလိုက်ပြီဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ကိုကူညီနိုင်တာတစ်ခုခုရှိရင်ကျွန်တော်နဲ့ဆက်သွယ်ပါဒေါက်တာဟုတ်ကဲ့ဟုတ်ကဲ့ဒီအဖြစ်ကိုရုတ်တရက်ကြီးကြားလိုက်ရတော့ကျွန်တော်အကြည့်အကျဲတုံ့လုံးမိသွားတယ်ဗျာပေ့စ်နဲ့ဟန်နီတို့ဒီတ냐လုံးမအိတ်နိုင်ကြကဲ့အချောင်းကိုပျော်ပြင်းပျော်ရင်မဆုံးနိုင်အောင်ဖြစ်နေကြသည် မယုံကြည်နိုင်အောင်ယူကျုံးမရဖြစ်နေကြသည်ကိုနာရီတွင်ရဲရာရှိပန်းရောက်လာ၏နင်္ဂလာမနက်ခင်းမှာကျွန်တော်မနေ့ညကဒေါက်တာမယ်လိုရီနဲ့တွေ့ခဲ့ပြီးပြီအဲ့ဒီတော့သူကပြောတာကသူတို့နှစ်ယောက်ညစာစားပြီးတော့ဒေါက်တာဟန်နာကိုတိုက်ခန်းမှာချထားပြီးခဲ့တယ်ပြီးတော့သူအိမ်ပြန်လာတယ်တဲ့သူညပြောတာ ပေ့စ်ကပြောသည်သူစဉ်းစားကြည့်သည်နေယောင်းကဲ့ရဲ့ခန္ဓာကိုယ်တွေကတုတ်ရည်တွေပါတွေမတွေ့ဘူးလားတွေ့ရဆိုပါတော့ဒါဆိုသူညပြောတာထင်ရှားတယ်သူတို့အိတ်ဖြစ်ကြတာကျွန်တော်ဒီနေ့မနေ့ဒေါက်တာမယ်လိုရီနဲ့တွေ့ခဲ့သေးတယ်သူတို့ညစာသွားမစားခင်အိတ်ခဲ့ကြတယ်လို့ပြောတယ်အိုးသူကအဲ့ဒါလို့လား ပေ့စ်ကလုံးဝအလျှော့မပေးဒါဆိုတအင်းချစ်ဆုံးမှာသူ့လက်ပွေရာရှိလိမ့်မယ်သူကအဲ့ဒါနဲ့ကက်ကိုတတ်တာသူ့လက်ပွေရာတွေ့သလားတွေ့တယ်ဒါပေမဲ့တေးဆုံးသူရဲ့လက်ပွေရာဖြစ်နေတယ်အဲ့ဒါသူညာတာပဲနေအောင်သူကလက်အိတ်ဝတ်ထားမယ်သူ့ကိစ္စပြီးတော့တအင်းချစ်ဆုံးပေါ်မှာကက်ရဲ့လက်ပွေရာကိုနှိပ်ထားမယ်အဲ့ဒါကောမဖြစ်နိုင်ဘူးလား ဒါကတော့တယ်လီဖေးရှင်းဇာတ်လမ်းတွေမှာလည်းပါတာပဲဒါဆိုရှင်းမယုံဘူးလားအမှန်အတိုင်းပြောရရင်သိမယုံခြင်းဘူးအလောင်းကိုသူတို့ခွဲစိတ်စစ်စစ်ကြည့်ပြီးပြီလားကြည့်ပြီးပြီအဲ့ဒီတော့ဆေးဘက်ဆိုင်ရာစစ်စစ်ရာရှိကတော့မတော်တဆသိဆုံးမှုလို့မှတ်ချက်ရေးထားတယ်ဒေါက်တာမေလိုရီကလည်းကြုတ်ကိုပြောတာကဒေါက်တာဟန်နာကကလေးမယူဖို့သဘောတူတယ်လို့ပြောတယ် ဒါကြောင့်သူ့ကိုယ်သူရေချိုးခန်းနဲ့ဝင်ပြီးတက်တည်လိုက်တယ်ပေါ့ဟုတ်လားဒီမှာကျမပြောမယ်သူဟာဆရာဝန်တယောက်ပါခွဲစိတ်ကူဆရာဝန်မှာဒါကြောင့်မို့သူ့ကိုယ်တိုင်ဖြစ်ချဖို့အကြောင်းလုံးဝမရှိပါဘူးဒါဆိုဒေါက်တာမေလိုရီကသူ့ကိုဖြစ်ချဖို့တိုက်တွန်းတယ်လို့ဒေါက်တာထင်သလားအဲ့ဒါလိုလုပ်ရမှာသူ့ကိုကူညီတယ်လို့ထင်သလားပြီးတော့မှဒီအတိုင်းပြစ်ခဲ့တာလို့ထင်သလား ပေ့စ်ကဦးခေါင်းကိုခါရမ်းလိုက်ပြီမဟုတ်ဘူးအဲ့ဒါလိုလုံးဝမဖြစ်နိုင်ဘူးကက်ကဖျက်ချဖို့ဘယ်တော့မှသဘောမတူဘူးသူ့ကိုမယ်လိုရီကတမင်တက်တက်တက်တာကက်ကစိတ်တက်ခိုင်းပါတယ်သူ့ကိုမယ်လိုရီကဒီလိုလုပ်တာကိုသူမသိနိုင်အောင်တခုခုလုပ်ထားလို့ဖြစ်မယ်သူ့အလောင်းကိုစစ်ဆေးကြည့်တော့သူတတိမရလောက်အောင်ရိုက်နှက်တာမျိုး အချားတစုံတရာပြုလုပ်တာမျိုးလက္ခဏာတစ်ခုမှမတွေ့ရဘူးလက်ပင်းမှာလဲဘာတန်ရမှမတွေ့ရဘူးအိတ်ဆေးတို့ဘာလို့ပေးထားရင်ဘာတန်ရတွေ့ရပါမလဲဘာမှမတွေ့ရဘူးဒါပေမဲ့ဒီအမှုဟာလူသက်မှုလို့ကျွန်တော်မထင်ဘူးဒေါက်တာဟန်တာအနေနဲ့ဆုံးဖြတ်ချက်မှတ်သွားတာလို့ပဲယူဆတယ်စိတ်မရှိပါနဲ့ရဲရာရှိကပြန်ရန်တကားသို့လျှောက်သွားသည်ခဏနေပါဦးပေ့စ်ကလှမ်းခေါ်သည်
ရေရွက်ချက်နဲ့တက်တာမဖြစ်နိုင်ဘူးလားရဲရရှိကပြန်လာပြီမဖြစ်နိုင်ဘူးသူကဖြစ်ချဖို့သဘောတူတယ်ဆိုတာဒေါက်တာမေလိုရီကပြောပြပြီအဲ့ဒီတော့ကျွန်တော်တို့အနေနဲ့ဘာမှလုပ်စရာမရှိတော့ဘူးရှိတယ်လူတတ်မှုအတွက်လုပ်စရာရှိတယ်ဒီမှာဒေါက်တာကျွန်တော်တို့မှာခိုင်လုံတဲ့သက်သေခံပစ္စည်းအထောက်အထားဘာမှမရှိပါဘူးကဲဘလို့မှစိတ်မရှိပါနဲ့ဒေါက်တာရဲအရာရှိပြန်ထွက်သွားသည်ပေ့ချ်ကအကြီးအကျယ်မကြေနပ်စွာဖြင့်ထိုင်ကြည့်ကြံရည်၏ကင်မဲလိုရီကိုမမိမိအောင်ငါဖမ်းပြမယ်နားဆင်အားပေးခဲ့ကြတာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျမတို့အပိုင်း24မှာပြန်လည်ဆုံတွေ့ကြမယ်နော်